Hello မင်္ဂလာပါကျွန်တော် YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့2008ဖွဲ့စည်းပုံစံတော်ဦးတည်ရနိုင်ငံတော်တမနာကိုဘယ်လိုရွေးကောက်တင်ရတယ်လဲဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ကျွန်တော်ဆောအထွန်းပါဒီတစ်ပတ်မှာတော့နိုင်ငံတော်အကြီးအကဲနဲ့နိုင်ငံတော်အချုပ်အခြာအကြီးအကဲဖြစ်တဲ့နိုင်ငံတော်တမဒါကို2008ဖွဲ့စည်းပုံအခြေခံဥပဒေအရဘယ်လိုရွေးကောက်တင်မြှောက်တယ်လဲဆိုတာကျွန်တော်အသေးစိတ်ပြောပြပေးတော့မှာဖြစ်ပါတယ်။တမဒါဆိုတာကမန္တလေးတောက်ရက်ဖြစ်တဲ့အချုပ်အခြာမှန်တိုင်းဥပဒေပြည့်ရေးမှန်တိုင်းနဲ့တရားစီရင်မှန်တိုင်းထက်ကအချုပ်အခြာမှန်တိုင်းကိုဆိုလိုတာဖြစ်တယ်။နိုင်ငံတော်တမဒါနဲ့ဒုတိယတမဒါများရွေးချယ်တင်မြှောက်ရေးဖြစ်စမှာပါဝင်တဲ့အဖွဲ့နှစ်ဖွဲ့ကတော့တမဒါရွေးချယ်တင်မြှောက်ရေးအဖွဲ့နဲ့စစ်စစ်ရေးအဖွဲ့တို့ပဲဖြစ်ပါတယ်။သမဏရွေးချယ်တင်မြှောက်ရေးဖွဲ့မှာ330ဦးပါဝင်တဲ့ရွေးကောက်ခံပြည်သူ့တော်ကိုယ်စားလှယ်အဖွဲ့166ဦးပါဝင်တဲ့ရွေးကောက်ခံပြည်သူ့တော်ကိုယ်စားလှယ်အဖွဲ့နဲ့166ဦးပါဝင်တဲ့တမတော်လွတ်တော်ကိုယ်စားလှယ်များအဖွဲ့ဆိုပြီးတော့စုစုပေါင်းအစုအဖွဲ့တဝက်ရှိပါမယ်။စစ်စစ်ရေးအဖွဲ့ဆိုတာကလွတ်တော်နေရဲ့ဥက္ကဋ္ဌများနဲ့ဒုတိယဥက္ကဋ္ဌများပြည်သူ့တော်ကိုယ်စားလှယ်တဦးအမျိုးသားလွတ်တော်ကိုယ်စားလှယ်တဦးတမတော်သားကိုယ်စားလှယ်တဦးဆိုပြီးတော့စုစုပေါင်း9ဦးပါဝင်မယ်။အကြံပြင်းပြောရမယ်ဆိုရင်တမဒနဲ့အတူတက်တမဒများရွေးချယ်တင်မြှောက်ရဲဆိုတာကပြည်တော်စုလွတ်တော်ဆက်မှကျင်းပပြီးတော့ရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်ဘက်ကအတူတက်တမဒလောင်းတူရွေးကောက်ခံမြို့သားလွတ်တော်ကိုယ်စားလှယ်ဘက်ကဒုတိယတမဒလောင်းတူနဲ့တမတော်သားလွတ်တော်ကိုယ်စားလှယ်ဘက်ကဒုတိယတမဒလောင်းတူစုစုပေါင်းတူအမြင့်စင်တင်သွင်းရမှာဖြစ်ပါတယ်။ပြီးရင်ကိုယ်စားလှယ်တီတီလိုအပ်ဆန္ဒမဲပေးကြပြီးတော့မဲအများဆုံးရတဲ့ဒုတိယတမဒလောင်းကတမဒဖြစ်လာမယ်။ဒုတိယမဲအများဆုံးရတဲ့ဒုတိယသမဏလောင်းကတော့ဒုတိယသမဏ1နဲ့တတိယမဲအများဆုံးရတဲ့ဒုတိယသမဏလောင်းကတော့ဒုတိယသမဏ2ဆိုပြီးတော့အတီးတီးဖြစ်လာကြမှာဖြစ်ပါတယ်။ပြည်တော်စုလွတ်တော်မြောက်ကမှာရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ရွေးကောက်ခံမြို့သားလွတ်တော်ကိုယ်စားလှယ်အစုအဖွဲ့နဲ့တမတော်သားလွတ်တော်ကိုယ်စားလှယ်အစုအဖွဲ့များအတီးတီးကဒုတိယသမဏလောင်းကိုဘယ်လိုရွေးချယ်တင်မြှောက်ကြသလဲဆိုတာသိစိတ်ကြည့်အောင်။2010ရွေးကောက်ပွဲအပြီးသမဏရွေးချယ်တင်မြှောက်ရေးမှတ်တမ်းကိုပြန်ကြည့်ရမယ်ဆိုရင်ပြည်ထောင်စုလွတ်တော်အစမြောက်ကမှာရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ကဒုတိယသမ္မတလောင်းအဖြစ်စံမှုသီရင်းမြို့နယ်ပြည်ခံပြုတ်ပါတီကိုယ်စားလှယ်ဦးသိန်းစိန်နဲ့လိုင်းပွဲမြို့နယ်ဖလောက်ဆော်ဒီမိုကရက်တစ်ပါတီကိုယ်စားလှယ်ဦးစောတက်အောင်တို့ကိုအမြင့်ဆင်းတင်သွင်းပြီးတော့မဲခွဲရေးချယ်ရာမှာပြည်ခံပြုတ်ပါတီဦးသိန်းစိန်ကနေရာ86မှာရှိပြီးတော့ဦးစောတက်အောင်က38မှာရှိခဲ့တယ်ဆိုတော့ပြည်ထောင်စုလွတ်တော်အစမှာရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့အနေနဲ့ဒုတိယသမ္မတလောင်းအဖြစ်ဦးသိန်းစိန်ကိုအမြင့်ဆင်းတင်သွင်းခဲ့တယ်ရွေးကောက်ခံမြို့သားလွတ်တော်ကိုယ်စားလှယ်အစုအဖွဲ့ကလည်းပဲဒုတိယသမ္မတလောင်းအဖြစ်ရှင်းပြည်နယ်မင်းစရနယ်မှတ်တုံးပြည်ခံပြုတ်ပါတီကိုယ်စားလှယ်ဒေါက်တာဆိုင်မောင်ခန့်နဲ့ရခိုင်ပြည်နယ်မင်းစရနယ်မှတ်တဲ့ရခိုင်တိုင်းသားများတူတက်ပါတီကိုယ်စားလှယ်ဒေါက်တာအေးမောင်တို့ကိုအမြင့်ဆင်းတင်သွင်းပြီးတော့မင်းခွေကြီးချေရမှာဒေါက်တာဆိုင်မောင်ခန့်က140မြေရရှိပြီးတော့ဒေါက်တာအေးမောင်ကတော့28မြေရရှိခဲ့တယ်။ဆိုတော့ပြည်တော်စုလွတ်တော်အစ်မရွေးကောက်ခံမြို့သားလွတ်တော်ဘက်ကဒုတိယသမ္မတလောင်းအဖြစ်ဒေါက်တာဆိုင်မောင်ခန့်ကိုအမြင့်ဆင်းတင်သွင်းခဲ့တယ်တမတော်သားလွတ်တော်ကိုယ်စားလှယ်အစုအဖွဲ့အနေနဲ့ဒုတိယသမ္မတလောင်းအဖြစ်တိဟသီရဦးတင်အောင်မြို့ကိုအစိုးပြုတင်သွင်းခဲ့တယ်။ပြည်ထောင်စုလွတ်တော်အစ်မရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ဘက်ကဒုတိယသမ္မတလောင်းဦးသိန်းစိန်ရွေးကောက်ခံမြို့သားလွတ်တော်ကိုယ်စားလှယ်အစုအဖွဲ့ဘက်ကဒုတိယသမ္မတလောင်းဒေါက်တာဆိုင်မောင်ခန့်နဲ့တမတော်သားလွတ်တော်ကိုယ်စားလှယ်အစုအဖွဲ့ဘက်ကတိဟသီရဦးတင်အောင်မြို့တို့ကိုအတီးတီးအစိုးတင်သွင်းပြီးတော့လိုအပ်ဆန္ဒမဲရလက်အရာဒုတိယသမ္မတလောင်းဦးသိန်းစိန်က108မဲနဲ့သမ္မတဖြစ်လာတယ်ဒုတိယသမ္မတလောင်းတိဟသူရဦးတင်အောင်မြို့က181မဲနဲ့ဒုတိယသမ္မတ1ဖြစ်လာပြီးတော့ဒုတိယသမ္မတလောင်းဒေါက်တာဆိုင်မောင်ခန့်က85မဲနဲ့ဒုတိယသမ္မတ2ဖြစ်လာခဲ့တယ်။2015ရွေးကောက်ပွဲအပြီးသမ္မတရွေးချယ်တင်မြှောက်မှတ်တမ်းကိုပြန်ကြည့်ရမယ်ဆိုလို့ရှိရင်ပြည်ထောင်စုလွတ်တော်အစမြောက်ကမှာရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ဘက်ကဒုတိယသမ္မတလောင်းဖြစ်ဦးထင်ကျော်နဲ့လာရှိုမြို့နယ်ပြည်ခံပြုတ်ပါတီကိုယ်စားလှယ်ဒေါက်တာဆိုင်မောင်ခန့်တို့ကိုအမြင့်ဆင်းတင်သွင်းပြီးမင်းခွေကြီးချေရမှာဦးထင်ကျော်က184မေရရှိပြီးတော့ဒေါက်တာဆိုင်မောက်ခန့်က29မေရရှိတယ်။ဆိုတော့ပြည်ထောင်စုလွတ်တော်အစ်မရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုအဖွဲ့ဘက်ကဒုတိယသမ္မတလောင်းအဖြစ်ဦးထင်ကျော်ကိုအစပြုတင်သွင်းခဲ့တယ်။ဒီနေရာမှာကျွန်တော်တခုပြောချင်တာကသမ္မတဦးထင်ကျော်ကလွတ်တော်ကိုယ်စားလှယ်လောင်းမဟုတ်ပါဘူး။သမ္မတနဲ့ဒုတိယသမ္မတများရွေးချယ်တင်မြှောက်ခြင်းဆိုင်ရာနေဥပဒေများအရဒုတိယသမ္မတလောင်းအစုပြုရာတွင်လွတ်တော်ကိုယ်စားလှယ်များထင်မှဖြစ်စေလွတ်တော်ကိုယ်စားလှယ်မဟုတ်သူများထင်မှဖြစ်စေအစပြုနိုင်ပါတယ်။
ရွေးကောက်ခံအမျိုးသားလွတ်တော်ကိုယ်စားလှယ်အစုဖွဲ့ကလည်းပဲဒုတိယသမ္မတလောင်းအဖြစ်ချင်းပြည်နယ်မဲဆန္ဒနယ်အမှတ်3အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကိုယ်စားလှယ်ဦးဟင်နရီဗန်တီယိုနဲ့မန္တလေးတိုင်းမဲဆန္ဒနယ်အမှတ်10ပြည်ခံပြုတ်ပါတီကိုယ်စားလှယ်ဦးခင်အောင်မြင့်တို့ကိုအမည်စင်းတင်သွင်းပြီးမဲခွဲရေးချေရာမှာဦးဟင်နရီဗန်တီယိုက148မြေရရှိပြီးတော့ဦးခင်အောင်မြင့်ကတော့28မြေရရှိခဲ့တယ်ဇူရောပြည်တော်စုလွတ်တော်ဆင်မှာရွေးကောက်ခံမြေသားလွတ်တော်ကိုယ်စားလှယ်အစုဖွဲ့ဘက်ကဒုတိယသမ္မတလောင်းအဖြစ်ဦးဟင်နရီဗန်တီယိုကိုအစုပြုတင်သွင်းခဲ့တယ်တမတော်သားလွတ်တော်ကိုယ်စားလှယ်အစုဖွဲ့အနေနဲ့ဒုတိယတမန်တော်လောင်းအဖြစ်ဦးမိဆွေကိုအစုပြုတင်သွင်းခဲ့တယ်။ပြည်ထောင်စုလွတ်တော်အဆင့်မှာတော့ရွေးကောက်ခံပြည်သူလွတ်တော်ကိုယ်စားလှယ်အစုဖွဲ့ဘက်ကဒုတိယတမန်တော်လောင်းဦးထင်ကျော်ရွေးကောက်ခံအမျိုးသားလွတ်တော်ကိုယ်စားလှယ်အစုဖွဲ့ဘက်ကဦးဟင်နရီဗန်တီယူတမတော်သားလွတ်တော်ကိုယ်စားလှယ်အစုဖွဲ့ဘက်ကဦးမိဆွေတို့ကိုအတီးဒီအစုပြုတင်သွင်းပြီးတော့လို့ဆန္ဒမဲရလတ်အရာဒုတိယတမန်တော်လောင်းဦးထင်ကျော်က360မဲနဲ့တမန်တော်ဖြစ်လာခဲ့တယ်။ဒုတိယတမန်တော်လောင်းဦးမိဆွေက213မဲနဲ့ဒုတိယတမန်တော်1ဖြစ်လာပြီးတော့ဒုတိယသမ္မတလောင်းဦးဟင်နရီဗန်တီယိုက89မဲနဲ့ဒုတိယသမ္မတနဲ့ဖြစ်လာခဲ့တယ်။မတ်လ21ရက်နေ့2018မှာသမ္မတဦးထင်ကျော်ကကျန်းမာရေးအခြေအနေကြောင့်အနားယူပြီးလက်လက်တဲ့သမ္မတနေရာအတွက်ပြန်လည်ရွေးကောက်တင်ပြရပါတယ်။သမ္မတဦးထင်ကျော်ကရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုဖွဲ့ကအစိုးတင်သွင်းခဲ့တော့တဖန်ဒုတိယသမ္မတလောင်းကိုရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုဖွဲ့ကပြန်လည်တင်သွင်းရမှာဖြစ်ပါတယ်။ရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်အစုဖွဲ့ကဒုတိယသမ္မတလောင်းအဖြစ်တာဝန်မြုပ်နဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကိုယ်စားလှယ်ဦးဝင်းမြင့်နဲ့ပျော်ပွဲမြို့နယ်ပြည်ခံပြုတ်ပါတီကိုယ်စားလှယ်ဦးတောင်အေးတို့ကိုအမည်စင်းတင်သွင်းပြီးမခွေးရှယ်မှာဦးဝင်းမြင့်က93မဲရရှိပြီးတော့ဦးတောင်အေးက28မဲရရှိခဲ့တယ်။ဆိုတော့ပြည်တော်စုလွတ်တော်ဆင်မှာရွေးကောက်ပြည်သူ့လွတ်တော်ကိုယ်စားလှယ်စုဖွဲ့ဘက်ကဒုတိယသမ္မတလောင်းအဖြစ်ဦးဝင်းမြင့်ကိုအစုပြုတင်သွင်းခဲ့တယ်။ပြည်တော်စုလွတ်တော်ဆင်မှာရွေးကောက်ပြည်သူ့လွတ်တော်ကိုယ်စားလှယ်စုဖွဲ့ဘက်ကဒုတိယသမ္မတလောင်းဦးဝင်းမြင့်ရွေးကောက်မြေသားလွတ်တော်ကိုယ်စားလှယ်စုဖွဲ့ဘက်ကဦးဟင်နရီဗန်တီယူတမတော်သားလွတ်တော်ကိုယ်စားလှယ်စုဖွဲ့ဘက်ကဦးမြင့်ဆွေတို့ကိုလူဝဲဆန္ဒမဲပေးကြပြီးတော့လူဝဲဆန္ဒမဲရလတ်အရာဒုတိယတမတော်လောင်းဦးဝင်းမြင့်က403မဲနဲ့တမတော်ဖြစ်လာတယ်။ဒုတိယတမတော်လောင်းဦးမြင့်ဆွေက211မဲနဲ့ဒုတိယတမတော်1ဖြစ်လာပြီးတော့ဒုတိယတမတော်လောင်းဦးဟင်နရီဗန်တီယူကတော့18မဲနဲ့ဒုတိယတမတော်2ဖြစ်လာခဲ့တယ်။ကျွန်တော်ဗီဒီယိုကိုအစဆုံးကျေးဇူးပြုတဲ့အတွက်ကျေးဇူးတင်တယ်။တမတော်နဲ့ဒုတိယတမတော်များရွေးချယ်တင်မြှောက်ခြင်းဆိုင်ရာနေဥပဒေများကိုအသေးစိတ်ဖတ်ချင်တယ်ဆိုလို့ရှိရင်တော့အောက်မှာကျွန်တော်ချထားတဲ့လင့်မှာဖတ်လို့ရပါတယ်။Now video အတိတ်ကူမှာပြန်လဲစုံကြရအောင်